မိထီလာစက်မှုဆောင်မှာဖွင့်ထားတဲ့အိတ်ဆိုင်လေးကိုဒီနေ့သွားလဲတာဖြစ်ပါတယ်ရှင်မိထီလာမျိုးနဲ့အနီးတစ်ဝိုက်အခြားမျိုးတွေမှာလည်းနာမည်ရပြီးသားအောင်မြင်ပြီးသားဆိုင်လေးတစ်ဆိုင်ဖြစ်ပါတယ်ဒါဒီနေ့ဒီဆိုင်လေးမှာလိုချင်တဲ့အိတ်ကလေးတွေအများကြီးသွားဝယ်မယ်ပေါ့နော်ဒါကတော့မျက်နှာမြင်ချစ်ခင်ပါစေဆိုတဲ့ဆုနဲ့ပြည့်စုံတဲ့ဒီဆိုင်လေးရဲ့ပိုင်ရှင်မမပါရှင်ဒါချက်မှုယူထားတဲ့အားပေးထားတဲ့အိတ်ကလေးပေါ့နော်ဒါရုံးတက်ရုံးစင်အတွက်အရင်အဆင်ပြေတဲ့အိတ်ကလေးပါအမျိုးသမီးတွေနဲ့လိုက်ဖက်မဲ့အိတ်ပုံစံဒီဇိုင်းပုံစံမျိုးစုံကိုတနေရာထဲမှာရှာဖွေတွေ့ရှိနိုင်မှာဖြစ်ပါတယ်ရှင်နောက်ဆုံးထွက်တဲ့ဒီဇိုင်းတွေအကုန်လုံးလည်းဒီနေရာမှာတွေ့နိုင်မှာဖြစ်ပါတယ်ဒါရန်ကုန်မှာဆိုရင်တော့မှရှာလို့မလွယ်ဘူးပေါ့နော်ဒါမိထီလာမြို့မှာဒီဆိုင်လေးကတကယ်ကိုနာမည်ရပြီးသားဆိုင်လေးတစ်ဆိုင်ဖြစ်ပါတယ်ရှင်ဆိုင်ထဲဝင်ပြီးလို့ရှင်လေလိုချင်တာတွေကလည်းအများကြီးပြန်လည်းမထွက်ချင်တော့online ကနေလည်းဝယ်ယူအားပေးနိုင်တယ်လို့မိထီလာမျိုးရောက်ရင်လည်းကိုယ်တိုင်ကိုယ်ကြဆိုင်လေးကိုတွားရောက်ပြီးတော့ရွေးချယ်ဝယ်ယူနိုင်ပါတယ်ရှင်ဆိုင်လေးနာမည်ကတော့ PNS Family Back Shop ပါ